သူများပြဿနာတွေနားထောင်လိုက်ကိုယ့်ပြဿနာတွေပြောပြလိုက်နေခါတလေတော့ကောင်းပြီပဲနေတိုင်းရတော့လေပြဿနာတွေတော့နေတိုင်းနားမထောင်ကြဘူးလေဒါပေမဲ့စားဖို့တော့ဖို့ကတော့နေတိုင်းချက်မှရမယ်အဲ့တော့ဒီနေ့ချက်ဖို့စဉ်းစားထားတာစက်သားငယ်ဦးဒီအဆက်ချက်လေးရယ်မုံချင်းဖြူကြော်ရယ်ပေါ့နော်အဲ့တော့ခုစက်သားချက်ဖို့ကျွန်တော်တို့စက်တုံဖြူနေနဲ့ငယ်ဦးဒီစိမ်မုတ်ထည့်ပြီးတော့ငယ်ဦးဒီစုံထောင်းထားလိုက်မယ်အဲ့ဒီလုံနေနဲ့ audio တိုင်းလိုက်ရဲ့ဒီနားမှာကက်ကြီးကြီးဖြစ်နေလို့ဘာထည့်ရမလဲစဉ်းစားနေဘာမှမထည့်တော့အောင်းပြီးသွားရင်တော့မီဖွင့်ဒဲရိုးတဲ့ကိုစီထည့်ပြီးတော့တေချဘိုးခေါကရဝေးရွက်နဲ့နပ်ပွင့်တစ်ပွင့်ကိုစီမွေးအောင်လို့စီတက်ထားလိုက်ပြီးရင်ခုနထောင်းထားတဲ့ငရုတ်တစုံထည့်ပြီးတော့စီတက်ထားမယ်စီတက်တာတွေလုံးလာပြီဆိုရင်ချိုမုတ်ငမြားလေးနည်းနည်းပေါက်ထားလိုက်မယ်ပြီးရင်တော့ကြက်သားငရုတ်သီးမှုန့်နဲ့ကြက်သားလေးနည်းနည်းလုံးလာပြီဆိုရင်မဆလာလေးပေါက်ထားလိုက်မယ်စုံစည်းရည်လေးထည့်ပြီးတော့အဖုံးလေးအုပ်ထားလိုက်မယ်ငရုတ်တဲနေတဲ့အချိန်တွေမှာပကံလေးကောက်ဆေးလိုက်တယ်ဆေးပြီးွားအချိန်မှာအနံ့ကိုတစ်ချက်နားထောင်ကြည့်လိုက်မှာပေါ့နော်အနံ့အခြေအနေကောင်းတယ်ဆိုတော့မုံချင်းဖြူကြော်ဖို့အတွက်ကျုံဖြူလေးတစ်ပြားရိုက်မုံချင်းလေးလှီးပြီးတော့ရေဆေးထားလိုက်မယ်ဒီတားအိမ်မှာဘယ်သူ့မှမရှာသေးဘူးဆိုတော့နည်းနည်းတော့ဂီယူဆိုင်လှီးရလက်ကြီးမပြတ်သွားအောင်ပေါ့ပြီးရင်ဆန်လေးဆေးပြီးတော့ထမင်းတို့တစ်လုံးတည်ထားလိုက်ကျသားအချင်းတွေကိုတစ်ချက်ရှိုးလိုက်တဲ့အချိန်မှာရကနေနေပြီဆိုတော့ချက်ချင်းကောက်ချပလိုက်တယ်ပြင်ဆင်ပြီးတဲ့အချိန်9နာရီခွဲနေပြီဆိုတော့အလုတ်ကောက်လို့ standard တွေပါကောက်တက် standard ပြီးလို့ထမင်းစားကန်ဒီမှာပူပူလေးစားခြင်းလို့ stale လေးစီထည့်ပြီးတော့မုံချင်းလေးတအိုးကောက်ကြော်လိုက်ပါတယ် scale တော့အများကြီးပြောတော့ပြီးရင်တော့စားပါပြီစားပြီးရင်တော့တရေတော့အိပ်ပြီးတော့ညနေပိုင်းအလုပ်ပြန်လုပ်ဖို့အာယူလိုက်ပါဦးမယ်ကျေးဇူးတင်ပါတယ်